တဘာဝဘေးရန်နေတွေဇတိုက်ကြုံတွေ့နေရတဲ့မွန်ပြည်နယ်မော်လမြိုင်မြို့ကြိုင်မြောမြို့နဲ့ကရင်ပြည်နယ်ဖအံမြို့တွေကရေပေးကလေးစခန်းတွေကိုပြီးခဲ့တဲ့ဩဂုတ်လ17ရက်နေ့ကမြန်မာနိုင်ငံရင်ဝင်မဲ့ကလေးများလျှော့ချရင်းနဲ့ကာကွယ်စောင့်ရှောက်ရေးအသင်းကတွားရောက်ထောက်ပံ့ခဲ့ကြပါတယ်ဖာမျိုးနယ်မှာကြုံတွေ့နေရတဲ့ရေကြီးရေရှာမှုအခြေအနေတွေနဲ့ပတ်သက်ပြီးတော့ကရင်ပြည်နယ်အစိုးရအဖွဲ့ဝင်ဦးမင်းတင်ဝင်းကအခုလိုပဲပြောပါတယ်။မနစ်တုန်းကတော့အမှန်တမ်းပြောရေများဒီနေ့တည်းကရေပုံများပါနေတယ်။မတ်တိကရေများတယ်၊မတ်နေကတာစီ။မမေကိုင်းဒီဟာစိုးရင်မှအချက်ကိုတော်ပြီးရင်ကြော်ပြရင်ကြော်ပြီးရင်ကြော်ပြရင်ဟိုကများတယ်များတာတကြီးများတော့ပြီ။ဟိုပေါ်တယ်။နားတော့လောက်ကြတော့ဒီကလူကြီးကျွေးလို့လေ။ဟိုရေကောင်လာပြီပေါ့ဒီနှစ်ကြတော့ရေကြီးလာပြီအဲ့တော့လာမကြတော့တော့ပြွေးဒီပြန်ကြာဒီကြာကျွေးရေမအောက်ဘူးအခုဆိုရင် -5 ဒေတာမေဒီလိုလေရော့စီသွားတယ်ဒေဒါနဲ့ကိုရော့အောင်မလို့လေညော်လင်းတာပေါ့နော်ဦးတဲရောဒီတော့ဖာမျိုးပေါ်မှာရေဘေးကဲ့သို့ရေစခန်း10ခုဖွင့်လှစ်ထားပြီးရေဘေးသိမ်းပြည်သူ1000လောက်ရှိနေပေမဲ့တန်လွင်မြေရေပြန်ကျသွားတာကြောင့်တချို့ပြည်သူတွေလည်းနေအိမ်စီးပြန်လည်နေနိုင်ပြီဖြစ်တယ်လို့ကရင်ပြည်နယ်အစိုးရအဖွဲ့ကတာဝန်ရှိသူတွေကပြောပါတယ်။ဘုရားရှင်တို့ရောဖရားရဲ့ဟိုရင်းရေဘေးစခန်းနဲ့တူတူဘုရားရှင်တို့နေရာအကောင်ပေါလာရေဘေးစခန်းဆိုင်ပြီးဟုတ်တယ်။ဘုမေတ္တာကျောင်းဘုရားမှာတချို့တွေလည်းပြန်လို့ရတော့ဒီစခန်းတာရှည်လို့ဘာလို့လဲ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 လတလောရေဘေးကြုံတွေ့ခံစားနေရတဲ့ပြည်သူတွေကလည်းသူတို့ကြုံတွေ့ခံစားနေရတာနဲ့ပတ်သက်ပြီးတော့အခုလိုပဲရှင်းပြပါတယ်။ရှုံရှုံမှုဆိုတာမနေ့ကလည်းကျွန်မကတော့မနေ့ကလည်းလိုက်ပါပဲရေကျွန်တော်တို့မနေ့ကတော့ကျွန်တော်တို့ကလည်းမချီးကြောက်ပြတာမချီးကြောက်မနေ့ကတော့ချီးကြောက်နေတဲ့ကျွန်တော်အိမ်ကတော့ဆုံဆုံပါတော့မနေ့ကဝတ်စားရစားတာကဘောကပကံရစားဆုံပါတယ်။မနေ့ကကြီးလာတော့ဒီနေ့ကအမေတို့ဆင်းရဲဆိုတာကတော့နှစ်မှတစ်ချိန်ဝါထားတဲ့နှစ်ကိုကိုဘိုးကပါကပြောဝါထားတဲ့နှစ်တုံးနှစ်ဆိုတဲ့ကြီးတက်တော့အခုကနှစ်တိုင်းနှစ်တိုင်းရှင်းမလို့မရှင်းလဲမြုပ်တက်မြုပ်တက်တော့ဒါမယူမဖြစ်တော့ဒီကူစာဝေးတွေရမိရရဆွဲတဲ့စေရေးတွေလည်းအော်ပြီးအလိုက်ပိုင်းမမာတွေကများတက်ဖို့မမြန်ဝင်ဖို့ကိုအသက်ကိုပြန်မျောဖို့အိမ်ကဖြစ်တယ်လို့ပြည့်ထားငါနိုင်ငံအောက်ပိုင်းကမွန်ပြည်နယ်၊ကရင်ပြည်နယ်၊တနင်္သာရီတိုင်းတို့မှာရေကြီးရေရှာမှုတွေနဲ့မိုးလွန်ကြွရသောမှုတွေကြောင့်တောင်ပြိုကျမှုတွေဇက်တိုက်ကြုံတွေ့နေရတာလည်းဖြစ်ပါတယ်။